Ge, and then a got shoes a gang with a gum with long yo. Can I be in break that way, some papa that way? God don't break that way. Along. Go say if ya jamma did the jama on, chanda did the chanda on, swans on the moon and jabazi. Ganyan Wuria, don't jello, I gone only. Chubano moon and jabazi, come here. I do the bien, I will look, go Vic can go, send when the jazz academia muma. Mimi do ya can swan ya and swan. Wuria swan we go. I'll have that chilling a piece when it. Mammy Malay on my poor sap 3G, I don't chap it all. And again on patient on Jorara moon and jabazi. Either look any against or patients or Jordan and go to a level. Mimi go mimi counts or US hound or moon and jabazi. Look, come and beat up, Sanabu sit down. I don't like body. Come here. Okay, Dinile, cannot totally now jar. Hello. Kisa Didi, lovely, low chip body, low chip body. Coffee gala in only other so he may in a maluya, lovely, Papa Pipi, low chip body. General makes me a level, show nega, a mea, so the robot, no? Coffee jump. Oh, my long hands on that, yet than tarry, not tarry, pit a chamber. Okay. Here I go. A coin ye, pin, I don't chap it up. Adelo ima only at a chamber, Lulu Yada, Gisa lady, go Wadana Barry, Sigba, Wanzari, look beat up. A miaton and Java. And a good bit. Stay at home, be wallow. Lord down a be wallow. Quarantine be wallow. Be below Molupians on Yada Kajayan. Good Matanganonga Naga Blue. Good Pidware a kama, Pians on Yada kama. Go a cent a chainy. Blue to Tatware, Suramune, Pians home. Quayang, Josa Jaskimare, come here. Go be me picking one let it die, man. Go be Pidwara. See why you long and sound out on we jiro, yo water bien. Jana let it die and die mess or not to a show more, a show some aliment. I don't see why you don't we jiro. Song show nina. Dajin to be met. Go garo, he go be gulama. Go be galamanga. Bali look like it. Bali chose up it. Hello, lady. Bibian water, and they don't pay out a look where people pay a temple on water to a new chip. So you know, good. At the logit, auto time be a show, or I'm hoping it. The cuckoo and near Clido, Jamali me, Tajam, Govija, a Jayang, a low guy new bowman, Jenny Michi, Yata, Dana, Narari, Ema only already, Pime to do. The cuckoo leader, a mere truck out. Jubana Munan Java, the Kamia. No, the Pagajiro, the Cosa legal. Tempt what about no? What do you tiny measure no? Say that they say, I say, that he do a bilua, po biro. Just in the valley, man. I do. The cuckoo, go watana para people go say one dara. Oh, go berunga, look for you at her cake salady. Okay, I go no. Imaniare take no. Look, so beat up. I tap beat or soak up below me, so you know. Coffee go let me do a bit up. Go look. The cuckoo let by night, look at what no? Okay, I only look video general. Go be there a kama. Go boy yadu. Go go to send to be the same me and video. Can some wet yow. Jubana Mun and Jabazi. Alahada. What would have be a shon can of you? Machijabazi, no? Ada. Okay, I don't go the done and yali. Choose our jama and elegant out. Go to let the zondia and yet to out, no? Okay, they let now jar so we met. And then a year ago, maybe of Mullen, the sounds on the makes me a dread. Cannot choose a bit and separate. Tis a mala sent here, she's a gun with a she was what an English without me makes me. Tilu Mamma Timajam, Tilu Nidi Mamma Timajam, Yimi have chinned the case go Piapjata by men and Sombia then, eh? In Saunia, Tangan Gesa, Sau Gesa, Alonia, Inia Gesa, a poesy Kesari, Chica to Riezaga, Natown, Light up, is how the Gesa Muri Popido, Chosa de Tiwadana buying taken and Tongan and Sarati to Auma, Telonidima, Karaini Miare, Jama Yero, and Yero Timi Camilo Bobido, Kusa say Jamare. Teloni that we may say, Mimi, a young on Piaziri, young at the out, long and soundari, do the ounce. So yen. Onion, little onion, Yabi to be a Sudama, a Yaji the Gesa Jimia Shiri, Kama, Candia, a Pamuya, she's a boat. A Niang, a Piano, Mia Pado, away as I don't sound go up to Peter Wilson, don't say. Now, around 80, so Peter, a Nezo Mimi does a Yukima, a Yaji Gasamia, Pioso, way out, Appian Leve, Candia, Taupa, Yashi, Valley, American. Okay, who change
မိတ်ဆွေတွေ line ပေါ်မှာကြည့်နေကြတော့အားပေးနေကြတော့မယ်ကဲဝင်ကြည့်ရကြလေးနှက်ကြပါစေကျွန်တော်လည်းကန်ဆာအကျိုးပေးကြပါသေးနော်မိတ်ဆွေထောင်တောင်းသိန်းတန်းတော့ဒီအစီအစဉ်လေးကကန်ဆာအကျိုးပေးကြတယ်အဆင်ပြေကြတယ်တယောက်စားနှစ်ယောက်စားအဆင်မပြေဘူးဆိုတော့စိတ်လည်းမကောင်းပါဘူးဒါပေမဲ့လူထောင်တောင်းသိန်းတန်းအဆင်ပြေတဲ့ကိစ္စတစ်ခုမှာအဲ့ဒီလူတွေအဆင်ပြေတဲ့အတိုင်းပဲကျွန်တော်ဆက်ပြီးတော့ဆောင်ရွက်ပေးရမှာပါပဲတယောက်စားနှစ်ယောက်စားအဆင်မပြေတဲ့မိတ်ဆွေများကတော့အဆင်ပြေသူတွေဖြစ်လာကြပါစေလို့ပဲဆန္ဒပြုပါတယ်ဆုတောင်းပါတယ်တိုက်တွန်းပါတယ်ဗျနော်ခုနမန်တခုဖတ်ခနဲ့တွေ့လိုက်တယ်အခုတော့မမြင်ရတော့ဘူးမှားထားတဲ့ဝိဇ္ဇာမျက်လုံးတို့မနောမယခါရဝေးပြက်ကလေးတို့ယူရိုမင်လာခါရဝေးပြက်ရောက်လာပါပြီတဲ့ဟုတ်ကဲ့ပါအဲ့ဒါလေးကျွန်တော်တို့စာတိုက်ကနေပြီးတော့ပို့တဲ့အစီအစဉ်မနောမယဂျာနယ်တိုက်ကနေဆောင်းရွက်ပေးနေပါတယ်လွန်ခဲ့တဲ့9ရက်10ရက်တပတ်အဲ့ဒီတော့မှားထားတဲ့မိတ်ဆွေတွေစီရောက်လာပြီဒီတရက်နှစ်ရက်မှာမှားတဲ့မိတ်ဆွေတွေစီမှာတော့ကျွန်တော်တို့အဲ့ဒါလေးကတချို့ပစ္စည်းတွေပြတ်သွားလို့ပြန်ပြီးတော့နောက်တစ်ချိန်ပုံနှိပ်ဆက်တင်နေရပါတယ်အဲ့တော့အဲ့ဒါက9ရက်တပတ်တော့ကြာအောင်မယ်ဆိုတော့လောကျွန်တော်တို့ထပ်ပြီးတော့လည်းမညာသေးဘူးပြန်ပြီးတော့ပစ္စည်းတွေရပြီဆိုတဲ့ခါကျရင်ကျွန်တော်တို့ထပ်ပြီးကြီးညာပေးပါမယ်နောက်ထပ်မှားကျင်တဲ့မိတ်ဆွေများရှိခဲ့ရင်နော်ကဲနည်းနည်းရက်ကမိတ်ဆွေများအတွက်အခုကတော့တင်းလာသားသမီးမိတ်ဆွေများဒီလိုနေ့ဒီမှာကစတူတွဲပြီးလုပ်တဲ့ကိစ္စစာချုပ်စာတမ်းစင်စရာကိစ္စတွေကောင်းတယ်နောက်စားတော့ကုန်ဆန်စီစေးစားစက်မှုစိုက်ပျိုးစိန်စာအုပ်စာတမ်းအစားတော့မုံပဲသေးစားထုတ်လို့ဖြန့်ချီရောင်းချခြင်းဆေးဝါးတို့ကျန်းမာရေးကုသရေးဆိုင်ရာလုပ်ငန်းများအထူးအောင်မြင်နိုင်ပါတယ်စာအုပ်စာတမ်းစာရွက်စာတောင်နဲ့ပတ်သက်တဲ့ကိစ္စများအောင်မြင်နိုင်ပါတယ်ထီဝါသနာပိုင်ကိုကနန်းတစ်ကနန်းနဲ့စတဲ့ထီကိုထိုးအောင်ပါဒီလိုရက်တွေမှာသတိထားမှာကတော့ငွေဒီပစ္စည်းတွေအလွေလွေအဆုံးရှုံးအပြောက်ချများတာဒါလေးတွေသတိပြုနောက်အပေါင်နဲ့အခြေငန်းကိစ္စတွေမှာလည်းရှုပ်ထွေးတတ်တယ်လေသတိပြုသိကြပါတယ်ကဲဒီလိုနေ့တွေမှာတင်းလာသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်အနီရောင်စာအုပ်လေးတအုပ်နဲ့ရိုက်ပြီးတော့ရက်ခတ်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကန်တရားရဲ့အပံ့မိုးရရှိစေဖို့အတွက်အညိုရောင်တို့အနီရောင်တို့များများပါတော့အဝိအစားသုံးဆောင်တွေကိုအားပြုပြီးတော့ဝစ်ဆင်သုံးဆွဲပါနောက်ညောင်မင်ကြီးတွေမှာရှိသောရုပ်ကစိုးကိုမေတ္တာပို့တာတိုင်တဲ့ဆူတောင်းခြင်းအားဖြင့်လည်းပဲကန်တရားရဲ့အထောက်ပံ့ရရှိစေပါလိမ့်မယ်တဲ့ခင်ဗျာအဲ့ဒါဒင်းလာသားသမီးမိတ်ဆွေများတွေဖြစ်တယ်ကဲဆက်လက်ပြီးတော့အင်္ဂါသားသမီးမိတ်ဆွေများကဲဒီနေ့ကတော့ကျွန်တော် comment လေးတွေဖတ်လို့ရနေတယ်ညတော့ဘလို့ဖြစ်တယ်မသိဘူးတကဘာလုံးမှလည်းအဲ့ Facebook ကအဲ့ပြဿနာတက်တယ်ပြောတယ်နော် Messenger တွေဘာတွေဝင်မရတာတို့ဘာတို့ညဆိုလဲကျွန်တော် like ပြောတဲ့အခါမှာမိတ်ဆွေတွေဝင်မှတ်နေတဲ့ဥစ္စာတွေမမြင်အောင်တယောက်မှမမြင်ဘာတွေရေးထားမှန်းကိုမမြင်ရတာ like လွှင့်ပြီးသွားတဲ့အခါကျတော့မှလာပေါ်တယ်ကျွန်တော်လွှင့်နေတော့မှတယောက်မှမရှိပဲကျွန်တော်ငုတ်တို့ကြီးတိုင်းပြောနေရတယ်လို့ပဲညတော့ကဲဒီနေ့ကတော့အဆင်ပြေသွားပြီတင်ပါတယ်နော်ကဲဒီမှာပါတယ်လေကျေးဇူးတင်ပါသည်ကန်ဆက်လို့အောင်မြင်စွာတိုက်ခန်းရောင်းထွက်ပါသည်တဲ့ဟုတ်ပါပြီဗျာဝမ်းသာပါတယ်ဗျာအဲ့ဒါဘေးရင်ဆရာတော်လို့နော်အဲ့လိုရောင်းထွက်သွားတာအမလေးလို့မထင်နဲ့ဘေးရင်ဆရာတယောက်တည်းပညာမိုးပြန်အောင်တော့နေမရပါဘူးကျွန်တော်တို့ကကံဉဏ်ဝိရိယသုံးချက်လို့အားအောင်ဆိုတဲ့အတိုင်းပဲကိုယ်ကံကလည်းအဲ့တိုက်ခန်းရောင်းထွက်မဲ့ကံကလည်းပါနေပြီဉာဏ်လေးကလည်းသုံးတာပေါ့ဟဲ့ဇင်ယုံကြီးအဲ့လိုပြောတယ်ငါအဲ့လိုတွေလုပ်ဦးမှာပဲဉာဏ်လေးသုံးရမယ်သုံးပြီးအဲ့လိုလည်းလုပ်ဦးမယ်ဝိရိယလည်းထုတ်တယ်ဆိုတော့အချက်တွေတိုက်ဆိုင်သွားမှသာလေအဲ့ဒီတိုက်ခန်းကရောင်းထွက်သွားတာဖြစ်ပါတယ်အဲ့တော့အမလီဘေးရင်ဆရာတော်လုံးလုံးအဲ့ဒီတိုက်ခန်းရောင်းထွက်တယ်လို့မထင်မှန်းနဲ့နော်ဘေးရင်ဆရာဘလောက်တော့ကာကန်ရှင်ကိုတိုင်းစာမွေးအောင်မြင်လာလားယာရုတိုးကျင်လာလားရောင်းမပန်ပွင့်ကျင်လာလားကိုရန်ကတော့အဓိကနော်ဘေးရင်ဆရာအပြင်လူနော်အဲ့တော့ဘေးရင်ဆရာတော်ခြင်းမတော်ခြင်းတဲ့ကိုတိုင်းတော်ဖို့ကတော့အရေးကြီးဆုံးပါပဲမိတ်ဆွေများခင်ဗျာနော်ကဲအခုအင်္ဂါသားသမီးမိတ်ဆွေများဒီလိုနေ့တွေမှာကရှေ့မှာကိုစူးစမ်းခဲ့သမျှအနစ်နာခံခဲ့သမျှအပင်ပန်းခံခဲ့သမျှရဲ့အသီးအပွင့်ခံစားရတဲ့ကိန်းမျိုးရှေ့မှာကိုဒုက္ခဆင်းရဲတွေခံခဲ့ရပြီးကနေ့လိုနေ့မျိုးကြတော့ဟောဝမ်းသာစရာတွေကြုံနေဆိုတာမျိုးလာကြုံရတတ်တယ်ဟလာကြောင်းသူကြောင်းသားတွေလိုပဲစောင်းမွေးမတိုင်ခင်မှာသိမတော့ဟောအသေးအတန်းကျုံးပြနေအောင်ကြက်ရတာမှားရတာနော်ဆင်းရဲတာပေါ့ပင်ပန်းတာပေါ့သို့တော့အောင်စင်းမှာကြတော့မှဂုံလူတွေထွက်တယ်ဆိုတော့ဝမ်းသာသွားတယ်လို့မျိုးအင်္ဂါသားသမီးမိတ်ဆွေများကံကြမ္မာဂုံလူထွက်မဲ့အချိန်ရောက်ပြီကဲဝမ်းသာပြီတော့အဲ့တော့ဒီလိုအချိန်လေးမှာကံအချိန်ကောင်းလုံးမှာကိုယ့်ဘက်ကရည်ရွယ်ထားတဲ့ကိစ္စတွေလည်းအင်းနဲ့အားနဲ့စူးစမ်းသိကြပါတယ်အထူးသဖြင့်ငွေဟောင်းပစ္စည်းအောင်လုပ်ငန်းဟောင်းရည်ရွယ်ချက်ဟောင်းအကြံစီဟောင်းတွေပြန်စူးစမ်းရင်ကောင်းတယ်ထွက်တဲ့ငွေတွေပစ္စည်းတွေကိစ္စပြန်စူးစမ်းရင်ကောင်းတယ်ခွဲခွာနေသူတွေနဲ့အဆက်အသွယ်ရဖို့ပြန်လည်ချိတ်ဆက်ဖို့စူးစမ်းတာမျိုးကောင်းတယ်ရွှေတို့ရေနာပစ္စည်းလက်ဝက်လက်စားလုပ်ငန်းကိစ္စတွေအလှကုန်အလှပြင်ဆိုင်အမှုပညာ fashion design နဲ့ပတ်သက်တာတွေလက်ဖက်ရည်ဆိုင်တို့လက်ဖက်တို့နော်လျှက်စစ်ပစ္စည်းတို့ဝက်ဝါလှေလှဲအဲ့တာမျိုးတွေပို့ပြီးတော့အကျိုးထူးအောင်မြင်နိုင်ပါတယ်ကိုမိသားစုအတိုင်းဝိုင်းဆွေမျိုးသားချင်းတွေမှာလည်းအလူမင်္ဂလာပွင့်လန်းတဲ့ပင်ကိစ္စပေါ်ပေါက်တတ်ပါတယ်
ဝါဒနာပိုင်းလေးကနန်းခွန်ကနန်းနဲ့စတဲ့ကိုထိုးအောင်ပါဒီလိုရက်တွေမှာအင်္ဂါသားသမီးမိတ်ဆွေတွေကခကြီးကိစ္စနည်းနည်းတော့ယူဆိုင်ပါသွားရေးလာရေးထင်ငေါ်တာတို့အစမပြေတာတို့လမ်းမှာငွေပြောက်ပစ္စည်းပြောက်တို့သွားခြင်းနဲ့ခကြီးရမသွားဖြစ်မသွားခြင်းနဲ့ခကြီးရပေါ်လာတို့ဖြစ်တတ်တယ်ဆွေမျိုးသားချင်းတွေငွေကုန်ကြေးကြများတတ်ပါတယ်ကဲဒီလိုနေ့တွေမှာအင်္ဂါသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ခကြီးညွန့်ကလေးနှစ်ညွန့်နဲ့ရိုက်ပြီးတို့ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံမိုးရရှိစေဖို့အတွက်အဖြူရောင်တို့အစိမ်းရောင်တို့အနဲ့ရောင်တို့များများပါသောအဝိအစာသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်လောကဝိတုဂုံတော်ကိုအ ਨੇ ဆုံးမိမိသက်စေရွတ်ပြီးမှအရေးကြီးကိစ္စများပြောဆိုဝေရောင်းခြင်းအပြင်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာအဲ့ဒါအင်္ဂါသားသမီးမိတ်ဆွေများတွေဖြစ်ပါတယ်ကဲဆက်လက်ပြီးတော့ဖုတ်တူသားသမီးရာဟုသားသမီးမိတ်ဆွေများဒီလိုနေ့ဒီမှာတရားမင်းလို့ခေါ်ပါတယ်ဝိဇ္ဇာတွေနတ်တွေမတယ်ဆိုတဲ့ဂိမ်းမျိုးပေါ့နော်ဒါပေမဲ့တရားမင်းတို့ဝိဇ္ဇာတို့နတ်တို့ကလည်းငါတို့ထိုင်နေတဲ့လူတော့အိတ်နေတဲ့လူတော့မမှာမဟုတ်ဘူးစူးစမ်းနေတဲ့လူကိုသာလင်အတောက်ပံ့အကူကြီးပေးမှာဖြစ်ပါတယ်ဒါကြောင့်ကိုယ့်ဘက်ကစူးစမ်းရရှိတာစူးစမ်းပါအထူးသဖြင့်ဘာသာရေးတို့အဋ္ဌံကုသိုလ်ကောင်းမှုတို့ဖိဖိစီစီလုပ်လေးကိုယ့်ရဲ့ကံကကောင်းလေးဖြစ်မယ်နေမျိုးဖြစ်ပါတယ်အလွန်အရေးကြီးတဲ့ကိစ္စတွေကိုအဋ္ဌံတစ်ခုခုနဲ့စူးစမ်းစေချင်ပါတယ်ခင်ဗျဗုဒ္ဓသားသမီးရာဟုသားသမီးမိတ်ဆွေများနော်ဘာအဋ္ဌံလောက်မှမသိရင်ခုပြီးရင်ကျွန်တော်ပြောမှရရအောင်ဒါအဋ္ဌံပြင်းနဲ့ချပြီးတော့ဒီလိုနေ့ဒီမှာကပညာရေးကိစ္စတို့ဘာသာရေးကိစ္စတို့ကောင်းတယ်နောက်ဆရာသမားမိတ်ဆွေတွေစီကအကူကြီးကောင်းအကြံဉာဏ်ကောင်းတွေရတတ်တယ်အဖို့တန်လက်ဆောင်ပစ္စည်းကောင်းတွေဝမ်းသာစရာလက်ဆောင်ပစ္စည်းတွေရောက်လာတတ်တယ်မြေကိစ္စဖုံကိစ္စအမွေကိစ္စပြိဘောကပေးပြောင်းပန်းပရိမကြီးပေါ့စသဖြင့်ဂျာသာရင်းအလုပ်ပညာရနဲ့ဆက်နွယ်တဲ့လုပ်ငန်းတွေပို့ပြီးအကျိုးထူနိုင်ပါတယ်ထီဝါဒနာပါရင်ငါကနန်း6ကနန်းနဲ့စားတဲ့ထူထိုးအောင်ပါဒီလိုနေ့ဒီမှာသားသမီးအောက်လင်ငယ်သားအလုပ်သမားအထည်အလိတ်ထိဖနက်လျှက်စစ်ပစ္စည်းနှံ့နွားစနေနံကိစ္စများတတိပြုစေချင်ပါတယ်ကိုကံကကောင်းနေပေမဲ့ဆွေမျိုးမိတ်ဆွေအပေါင်းအသင်းတို့ရဲ့ပူပင်သောကတွေကိုကောင်းခံဖြစ်ရှင်းရတာမျိုးတော့ဖြစ်တတ်ပါတယ်ကဲဒီလိုနေ့တွေမှာဗုဒ္ဓသားသမီးရာဟုသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ပြင်းတော်သိမ်ညွန့်ကလေး9ညွန့်ကဲပြင်းတော်သိမ်ညွန့်9ညွန့်နဲ့ရိုက်ပြီးတိုးပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံမိုးရရှိစေဖို့အတွက်အဝါရောင်တို့အညိုရောင်တို့များပါသောအဝိအစာသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်ဘဂဝါကုံတော်ကိုအ ਨੇ ဆုံးမိမိသက်စေရွတ်ပြီးမှအရေးကြီးကိစ္စများပြောဆိုဝေရောင်းခြင်းအပြင်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာအဲ့ဒါဗုဒ္ဓသားသမီးမိတ်ဆွေများတွေဖြစ်ပါတယ်ကဲဆက်လက်ပြီးတော့ကြာတာပရိသားသမီးမိတ်ဆွေများလက်ဒီလိုနေ့တွေကကိုအစွမ်းအစအရေးချင်းပြရမယ်ဂိမ်းမျိုးပါပဲကိုအင်းနဲ့အားနဲ့စူးစမ်းနိုင်တယ်လို့ခကြီးပေါက်မယ်ထင်တိုင်းပေါက်မယ်ဒါကြောင့်ကံအခြေအနေကတော့ပေးနေပြီကိုဘက်ကအရာမိစူးစမ်းစေချင်ပါတယ်အထူးသဖြင့်အပြိုင်ဆိုင်ကြိတ်နဲ့စူးစမ်းမယ်ကိစ္စတွေကောင်းတယ်လက်ရှိလုပ်ငန်းကိုတိုးချက်တာပဲဖြစ်လုပ်ငန်းအသစ်အစီအစဉ်အသစ်တွေစတင်တာပဲဖြစ်ကောင်းတယ်အဒီအနံရေထွက်ကုန်တစ်တန်တော့တဲ့တောက်ကြတဲ့လုပ်ငန်းတွေရေတို့အဖျော်ရည်မကားတို့ရေနဲ့ပတ်သက်တဲ့လုပ်ငန်းတွေပို့ပြီးတော့အကျိုးထူးအောင်မြင်နိုင်ပါတယ်နောက်စကားပြောဟောသင်တန်းပို့ချခြင်းဂီတတို့အတန်တို့နဲ့ပတ်သက်တဲ့လုပ်ငန်းတွေလည်းအကျိုးထူးနိုင်ပါတယ်ထိဝါဒနာပါရင်6ကနန်း5ကနန်းနဲ့စားတဲ့ထိကိုထိုးအောင်ပါဒီလိုရက်တွေမှာအိမ်ကြီးချင်းကြောင့်ပါဝင်းချင်းကြောင့်ဆိုင်မြိုင်ကြောင့်လုပ်ငန်းမြိုင်ကြောင့်အနောက်ရှစ်လေးတွေကြုံဝတတ်ပေမဲ့ကိုယ်ကံကတာနေတဲ့အတွက်အင်းနဲ့အားနဲ့ကြိုးစားသေးချင်ပါတယ်ခင်ဗျာကဲဒီလိုနေ့ဒီမှာဂျာသာပေးသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ရှောက်သီးကလေးတစ်လုံးနဲ့တို့ပြီးခောက်ပြီးတော့စုကောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပမိုးရရှိစေဖို့အတွက်အကွက်အပြောက်အကြောင်းကြားတွေများများပါသောအဝိအစာသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်တန်ဖို့တွေကားတာတော့ကိုအ ਨੇ ဆုံးမိမိသက်စေရွတ်ပြီးမှအရေးကြီးကိစ္စများပြောဆိုဝေရောင်းခြင်းအပြင်လည်းပဲကံတရားရဲ့အထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာအဲ့ဒါကြာသာရိသားသမီးမိတ်ဆွေများတွေဖြစ်တယ်ပါတယ်ကဲဆက်လက်ပြီးတော့တောက်ကြာသားသမီးမိတ်ဆွေများဒီလိုနေ့တွေမှာကငွေကံအလွန်ကောင်းပါတယ်အကျွေးသွားတောက်မှာတို့ပိုက်ဆံသွားချီချင်တာတို့အကျွေးဆက်ချင်တဲ့ကိစ္စကြိုးစားတာတို့ကောင်းတယ်တံမိုးကြီးပစ္စည်းဝယ်မယ်ရောက်မယ်အစီအစဉ်တွေကောင်းတယ်ကားတို့ကြောက်တို့ကွန်ပျူတာတို့ကင်မရာတို့ကြက်ငါးကြံခွန်းငရုတ်ကြက်သွန်းအဲ့ဒါလိုအလုပ်တွေပို့ပြီးတော့အကျိုးထူးနိုင်ပါတယ်အလုပ်နှစ်မျိုးနှစ်ဆဝင်ငွေနှစ်မျိုးတစ်ဆတိုးရတာမျိုးကိုကနှစ်ကိုခွဲသလိုမျိုးပူတွဲတာဝန်ထမ်းဆောင်ရတာမျိုးတွေလည်းကြုံရတတ်ပါတယ်ကိုကနေဆွေမျိုးမိတ်ဆွေလုပ်ဖို့ကံမဲ့တွေကိုကုညီထောက်ပံ့ပေးကမ်းခြင်းတဲ့အစီအစဉ်ဆန္ဒများလည်းအောင်မြင်သွားတတ်ပါတယ်ထိဝါဒနာပါရင်နှစ်ကနန်း9ကနန်းနဲ့စားတဲ့ဒီကိုထိုးအောင်ပါဒီလိုရက်တွေမှာတာသမီအောက်လည်းငယ်သားအလုပ်သမားကိစ္စစိတ်ချိုးရတတ်တယ်အရေးကြီးစာရွက်စာတမ်းစီရင်စရာမှတ်ပုံနဲ့ဘာကပ်ပြညာကပ်ပြဆိုတာလေးတွေကိစ္စစိတ်ချိုးရတတ်ပါတယ်ကဲဒီလိုနေ့တွေမှာတောက်ကြသားသမီမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ခဲတံကလေးတစ်ချောင်းနဲ့
တို့ပြီးခောက်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရဲ့အခါမှာတရားရဲ့အပံမိုးရရှိစေဖို့အတွက်အဖြူရောင်တို့အနဲ့ရောင်တို့များများပါတော့အဝတ်အစားတုံဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်ကိုကိုပင်ကြီးကြီးတွေမှာရှိသောရုပ်စိုးကိုမေတ္တာပို့တာတိုင်တဲ့ဆူတောင်းခြင်းအပြင်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာအဲ့ဒါတောက်ကြသားသမီးမိတ်ဆွေများပဲဖြစ်ကြပါတယ်နော်ဆက်လက်ပြီးတော့စနေသားသမီးမိတ်ဆွေများအတွက်ရွှေစကားငွေစကားဒီဇင်ဘာလ7ရက်နေ့အတွက်ပါခင်ဗျနော်ကဲစနေသားသမီးမိတ်ဆွေတွေကဒီလိုနေ့ဒီမှာပေါ့ပေါ့ပါပါအေးအေးလူလူဒီခေတ်ကလေးတွေပြောလို့ရှိတဲ့စကားတော့လှလှလေးနေရအောင်တအားကြီးမကြိုးစားနဲ့အချင်းကြီးပေးတာလေးတွေကိုပေးသလိုကြိုးစားမယ်မပေးတာတွေကိုစစ်ကြီးမလုပ်မိပါသေးနဲ့အထူးသဖြင့်ကိုယ့်ရဲ့လုပ်ငန်းဆောင်တာအလုပ်ကိစ္စတွေငွေကြေးကိစ္စတွေမှာစိတ်တိုင်းမကြထင်တိုင်းမပေါက်တာတွေများတတ်တယ်အမှားယွင်းအလွဲချော်တွေများတတ်တယ်ကိုကနေဂရိပြက်တာနဲ့ကိုယ့်အပေါ်မှာဂရိပြက်တာနဲ့စိတ်ရှုပ်ထွေးစရာလေးတွေဖြစ်တတ်တယ်ကိုကနေပြီးတော့လဲသူများပေါ်မှာအထင်မြင်နေဝဲသူများတွေကလည်းကိုယ့်ပေါ်မှာမကောင်းခင်အဲ့ဒါလေးတွေဖြစ်တတ်တယ်အိမ်ကနေထွက်သွားမယ်လို့တွေးဟာထွက်သွားတော့ပဲဆိုတာမျိုးတွေအလုပ်လုပ်ချင်တော့ဆိုတာမျိုးတွေဖြစ်ကုန်တယ်လို့နော်အဲ့တော့ခေါင်းအေးပါစိတ်အေးပါလုပ်လို့ရတာလေးတွေကိုပေါ့ပါလုပ်အောင်မရတဲ့ဥစ္စာမလုပ်ဘူးပေါ့နော်ဘာဒီကောင်းမလဲဆိုရင်တော့အထယ်လိတ်တို့ထီးဖက်နတ်တို့လျှက်စစ်ပစ္စည်းတို့ဓာတ်စီဒီဇယ်တတ်တူနှမ်းနွားစနေနယ်လုပ်ငန်းတွေနောက်နိုင်ငံလူမျိုးကြားနဲ့ဆက်နွယ်ချိတ်ဆက်တာတို့ဌာနဆရာတွေဆက်သွယ်ချိတ်ဆက်တာတို့စူးစမ်းတယ်မှာထီဝါဒနာပါရင်ခွန်ကနန်းလေးကနန်းနဲ့စားတဲ့ထီကိုထိုးအောင်ပါဒီလိုရက်တွေမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအတက်အောင်လုပ်ငန်းဆောင်တာတွေတို့တဲ့ဆိုရင်စနေသားသမီးမိတ်ဆွေတွေကထက်ညင်ခလေးတစ်ခဲနဲ့တို့ပြီးခောက်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံမိုးရရှိစေဖို့အတွက်အနဲ့ရောင်အဝါရောင်တို့များများပါသောအဝတ်စားတုံဆောင်တွေကိုအားပြုလို့ဝတ်ဆင်သုံးဆွဲပါနောက်ဗရောက်ပင်ကြီးကြီးတွေမှာရှိသောရုပ်ကစိုးကိုမေတ္တာပို့တာတိုင်တယ်ဆူတောင်းခြင်းအပြင်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာကဲကျွန်တော်မိတ်ဆွေများအားလုံးဒီစီစဉ်လေးကတရောင်းတနေရာကနေအကျိုးရှိကြပါသည်အားဖြစ်ကြပါသည်ကိုဗစ်ကိုလည်းအောင်မြင်စွာကြော်လွှားပြီးတော့ကျန်းကျန်းမာမာခန်းချမ်းသာသာနဲ့ပြန်လည်ဆုံစည်းခွင့်ရအောင်ကိုစီကျိုးပန်းတော်မူနိုင်ကြပါစေမိမိကိုမိမိဆောက်ရှောက်တော်မူနိုင်ကြပါစေခင်ဗျာဆုံးကြပါဦးမယ်နော်